အလုံးပဲမင်္ဂလာပါဒီနေ့ပန်းပွင့်ချင်ဟင်းချက်ပြပါမယ်လိုအပ်တာတွေကတော့စီတက်ဖို့အတွက်စက်သွန်အဖြူနဲ့အနီးခရမ်းကျင်ဒီပါမယ်ပန်းပွင့်ပါမယ်နန်းနဘင်းနောက်ပြီးတော့မိုးချင်ဟင်းဆိုတော့မကြီးသေးပါမယ်ဒါရီကတော့လိုအပ်တဲ့ပစ္စည်းတွေပါအားလုံးပြင်ဆင်ပြီးပြီဆိုရင်စချက်လို့ရပါပြီသက်သွန်ဖြူနီကိုငရုတ်သီးအယောင်တင်မှုန်နနွင်းနဲ့စီသေးချာတက်ပြီးလို့ရှင်ခရမ်းကျင်သီးထည့်လို့ရပြီခရမ်းကျင်သီးထည့်ပြီးတော့ခရမ်းကျင်သီးကဒီလိုမျိုးအနှစ်လိုမျိုးဖြစ်သွားပြီဆိုတော့မှရေထည့်မယ်ရည်ထည့်ပြီးလို့ရှိရင်ဆူလာပြီဆိုလို့ရှိရင်မကြီးသေးချင်ထည့်မယ်အရသာအတွက်စာဟင်းရွက်မှုနောက်ပြီးတော့ပဲငံပြားရည်လည်းထည့်လို့ရပါတယ်အရသာအနေတော်လောက်ဖြစ်ပြီဆိုတော့မှပန်းပွင့်ထည့်မယ်နောက်ပြီးတော့ရည်စီးထားတဲ့မူထည့်မယ်ဒီဟင်းမှာဟင်းရွက်မှုအများကြီးထည့်စရာမလိုဘာလို့လဲဆိုတော့ပန်းပွင့်ရည်မိုးရဲချိုးပြီးသားဆိုတော့ဟင်းရွက်မှုနည်းနည်းထင်ရပြီအဲ့ဒါကိုစူတဲ့အထိတည်ပြီးတော့ပန်းပွင့်နူဝါးရည်ဆိုလို့ရှိရင်နည်းနည်းမအုပ်လို့ရပြီအဲ့ဒါပြင်မီးပိတ်နည်းနည်းမွေအဲ့ဒါပြီးလို့ရှိရင်တော့ပန်းပွင့်ချင်ဟင်းရပါပြီအားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်တတား